ယောက်ရဲ့ဘဝမှာအရေးကြီးဆုံးကကျန်းမာရေးကောင်းမှုပေါ်ပါပဲ။ဒီပြည့်စုံတဲ့ကျန်းမာမှုမှာအသေးကျန်းမာရေးကောင်းခြင်းကအဓိကပါဝင်ပါတယ်။အသေးဟာအစားတောက်တွေမှာပါတဲ့အစိတ်တောက်တွေကိုအဓိကခြေဖြတ်ပေးပါတယ်။အစီများတဲ့အစားအစာ၊စိုးစိမ်၊ရက်ပီယာနဲ့မှုရအသေးရောဂါအမျိုးမျိုးဖြစ်စေနိုင်ပါတယ်။အသေးရဲ့စွမ်းဆောင်ရည်ကိုမြင့်မားစေပြီးအသေးရောဂါအမျိုးမျိုးပုံမကောင်းဝင်နိုင်မှု live of အသေးအားစီကိုနေ့စဉ်ပုံမှန်တောက်တုံးတင်ပါတယ်။အသေးတော်မစိုးရင်ပါလေ live of အသေးအားစီ Cfirm caring for well being ရေငံတော့ဖွဲ့ရောဂါတွေကဖွဲ့အထောင်စေခုနှစ်ဆွေးနွေးရမူတည်ပြမယ်ဆိုရင်တရားတော်ဒီလိုရှိပြီဆိုတာနဲ့ဒီလိုသေးသေးအမျိုးမျိုးတိုက်တာ tenophobia endophobia tenophobia alpha နမိုင်းတခုတောက်အရပြောနောက်တစ်ခုဒီနေ့အမေရိကန်တရားဖွဲ့မှာတွေ့ကြတာတော့ညီတော်ဆရာကအသက်10နှစ်အောက်ကလေးဆိုဘကူဒီနေ့အမေရိကန်ပြောတာဘုံပြောတာတက်နေနေနဲ့ဆက်နေနေကြတယ်ကုရတယ်သူ့မှာတဲ့တရားတော်ပြီးကိုကုရမယ်ချက်လက်တင်နေကြိုက်နေတယ်တနေဘူးရဲ့ဆေးနဲ့1ကီလိုဂရမ်ကို60မီလီဂရမ်နှုန်းနဲ့တွက်ချက်ပြီးတော့ကုပါကုလို့ရှင်ဒီဘူးရဲ့ရောက်သွားမယ်တရားမလို့လည်းရောက်သွားမယ်ဒီလိုဆိုရဲဘာမှမရှိပါဘူးဒါတွေ့ရှိချက်အဲ့တော့ဘီဘိုးနဲ့ပြန်ပြောရင်ဘီဘိုးရှိစဉ်ခုကိုစဉ်းစားပါအသက်နည်းနည်းနဲ့ဆက်နေကြကလေးလေခုလိုရပါတယ်ဆိုတော့ပေါ့အဲ့တော့ဒါလေးကိုသိရှိထားမှာပေါ့နော်နင်းနေရစီများလိုက်တာအသေးထိလိမ့်မယ်မင်းပုံမှန်စားနေတဲ့စားတောက်တွေထဲမှာစိုးစိတွေပါတော့အသေးကိုထိနေတာပဲမင်း liver မတောက်ထားဘူးလား liver ကပါလေတဘာဝဆေးဘက်ဝင်ပေရှင်မျိုးနဲ့ထုတ်လုပ်ထားတဲ့ liver အသေးအားစိတ်ကိုနေ့စဉ်တောက်သုံးခြင်းဖြင့်အသေးစွမ်းဆောင်မှုအားကိုကောင်းမွန်စေပါတယ်အသေးအတွက်မစိုးရင်ပါနဲ့ liver အသေးအားစိတ် Cfirm caring for well being